Minglaba Gliruyi, Litayango Media Grugani, Juzu Bare. Titaka de Sapi Magaro, Joshinzia, Mialegabasure, a season live Pipare. This season Lidega die, let we lose our Jimmy Sueno. Gliruye, Otendu, Lujimi Baru, Quendamuro, Lumeno. Video Lim Chishuge, Litayango Media Group Channel Lego, subscribe Lo Tabijaba Omlu, Downsu Chamare. အကကောင်းတဲ့လဲစည်းဘဝလိုအပ်တဲ့ပစ္စည်းတွေကလဲစည်းဘဝတစ်ထဲဘောပင်တစ်ချောင်းအစင်တဲ့လဲစည်းဘဝကိုလက်နှစ်ဖက်နဲ့ကင်ပြီးပြိတက်ကိုပြပါအစင်နဲ့လက်နှစ်ဖက်စလုံးကိုအသုံးပြုပြီးလဲစည်းဘဝကင်တဲ့နေရာမှာလက်တစ်ဖက်စီဟာလဲလဲစည်းဘဝတောင်စွန်တစ်ခုကိုကင်ရမယ်နော်အစင်တော့ပြီးတော့ဘောပင်ကိုလဲစည်းဘဝနဲ့ကပ်ပြီးလက်တစ်ဖက်နဲ့ကင်ထားရမယ် ဘောပင်ကိုလဲစည်းဘဝနဲ့တောင်းဖြတ်ကြကြဆောင်းပြီးကြရမှာနော်ပြိတ္တမမြင်အောင်လဲသတိထားရမယ်အစင်လေးပြိတ္တစိတ်ဝင်စားအောင်လဲစည်းဘဝကအသက်ဝင်ပြီးကတော့မဲ့အကြောင်းဟန်ပါပါပြောရမယ်အစင်ကအဝိစ္စအောက်ကဘောပင်ကိုဘယ်ရင်းညာရင်လှုပ်ပြပါဒီအခါအဝိစ္စကကတလူဖြစ်လာမှာပေါ့တခါတခါအဝိစ္စကပဲဆွဲသွားတယ်လို့မျိုးဟန်ဆောင်ပြရမယ်နောက်ထပ်လဲ ပြောရွှင်စရာမျက်လှည့်ကပါအစီအစဉ်လေးတွေတင်ဆက်ပေးအောင်ပါမို့လက်တဲရန်ကုန်မီဒီယာဂရုပချန်နယ်လေးကိုစပ်စခရိုက်လုပ်ထားပေးကြပါအောင်လို့ထပ်မံတောင်းဆိုချင်ပါတယ်